ထောင်၃၃၅ခုတကူလာဆုံး၃ရက်တောက်ကြနေ့၁၉၃၉အေဗီလ၂၀ရက်တောင်မြုတ်မဟာခန္ဓာကိုကြောင်းတိုင်ဆရာတော်ဘုရားကြီးဟောကြားတော်မူသောတစ်ဆယ့်၂ရက်နေ့မြောက်ပဋ္ဌာန်းတရားတော်ဒီကတဲ့င်းစားတဲ့မှာပါတဲ့အကြောင်းအရာကိုဖတ်ပြလို့ကနေ့အိန္ဒြိယပစ္စည်းနဲ့ဆက်ပြီးတော့ဒါလေးကိုပြန်ပြီးပြောရအောင်ရှေ့ကိုမတွန်းနိုင်သေးဘူးတဲ့င်းစားတဲ့မှာနိုင်ငံသားလူအိုများရဲ့အသင်းဥက္ကဋ္ဌပညာရှိကြီးတယောက်က အသက်ရှင်ဖို့အကြောင်းများကိုသူကဆက်ပြောထားတယ်အသက်ကြီးသူများသည်မိမိဘဝနှင့်လိုက်လျောညီစွာတတိနှင့်စားတောက်ခြင်းကိုယ်လက်လှုပ်ရှားခြင်းကိုယ်ကာယအခြေအနေအရအလုပ်လုပ်ခြင်းအားလက်ခြင်းကိုကောင်းစွာစီစဉ်ခြင်းနှင့်မိသားတစုဆင်းရဲခြင်းတို့ကိုပြုလို့ရမည်ဟုပြောပါတယ်တဲ့သူနည်းသူဟန်နဲ့မှန်တယ်ခွန်ကြီးတို့ကအဲ့ဒီတက်သေးချာတယ်အဲသူခမညာများမှာတော့ပညာရှိပါပဲသူတို့နိုင်ငံမှာထိတ်တန့်တယ်ဒါကြောင့်လဲဥက္ကဋ္ဌကြီးလဲဖြစ်နေပါတယ်ဒါမဲ့သိသေးချာချာသိသေးချာချာပြောနိုင်စွမ်းတဲ့အဖြစ်မျိုးကတော့ ဘုန်းကြီးတို့တရားကလွဲပြီးတော့မရပါဘူး။ဒါကြောင့်ဒီသတင်းစာဖတ်ပြပြီးရင်ပဲဘုန်းကြီးတို့တရားတော်ကသိပြီးတော့တိကျပြတ်သားပါတယ်။ဒီအသက်ရှိဖို့ကိစ္စမှာသိပြီးကြပြတ်သားပါတယ်လို့ဘုန်းကြီးကပြောတယ်။ပြောပြီးတော့ကတိကျပြတ်သားပုံကိုခဏတော့ဟောမယ်။ထပ်ပြီးတော့ကံစိတ်ဥဒ္ဒုအာဟာရကြောင့် ဒီခန္ဓာကိုယ်ကြီးဖြစ်နေပုံကိုထပ်ပြီးတော့ဟောပါမယ်။ဒီတနေ့ကပြောခဲ့တယ်မဟုတ်လားကမ္မပစ္စည်းတို့က။ကံရဲ့အစွမ်းတတ္တိဟာအမတန်ဆက်တဲ့အကြောင်း။ဟိုဘဝတစ်ခုမှာရုပ်နဲ့နာမ်နဲ့ခန္ဓာတက်ကိုဖြစ်စေစွမ်းနိုင်လောက်အောင်တတ္တိရှိတဲ့အကြောင်းကိုပြောခဲ့တယ်နော်။ အဲ့ဒီပထမဆုံးလူကိုပြောကြဆိုရက်အမိဝမ်းမှာစိတ်ဝိညာဉ်ဒါပဋိသန္ဓေစိတ်ဝိညာဉ်ဤရပဋိသန္ဓေစိတ်ဝိညာဉ်တည်တည်နဲ့တပြိုင်နက်စေတသိက်တွေပါလာတယ်အဲ့ဒါကိုခေါင်းကြီးကဟေတုပစ္စည်းတုံးကစပြီးတော့ပြောခဲ့တယ်ပဋိသန္ဓေစိတ်ဝိညာဉ်မှာတချို့ အမောဟဟိတ်ဆိုတဲ့ညံပါတယ်တချို့မှညံမပါဘူးလို့ပြောခဲ့ပြီးစေတုပစ္စည်းတုံးကလေးကပြီးတော့ဒီနောက်မလဲပဲပဋ္ဌံပစ္စည်းတဲ့မှာပဋိသန္ဓေခဏ၌နန္တရားနဲ့ယုတ်တရားတို့သည်အချင်းချင်းအဲသဟဇာတတတိနဲ့လဲကျေစုပြုတယ်ဥပ္ပန္နိတယတတိနဲ့လဲကျေစုပြုတယ်အညာမညတတိနဲ့လဲကျေစုပြုတယ် စသည်အပြင်ပဋ္ဌံပစ္စည်းမှာအကုန်လုံးပဋိသန္ဓေစိတ်အချိန်တုန်းကပဋိသန္ဓေစိတ်နဲ့တပြိုင်နက်ဖြစ်တဲ့ကမ္မဇယုတ်ပြီးကျေစုပြုပုံကိုပထမတိုင်းမှာပါပြီးတော့လာခဲ့ပါတယ်။အပစ္စည်းအများထဲမှာပါပြီးတော့လာခဲ့ပါတယ်။အဲ့ဒီပဋိသန္ဓေစိတ်နဲ့အတူဖြစ်တဲ့ယုတ်ကလ၃ခုပြောခဲ့တယ်နော်။ဒါကလလယေကြီးလို့ဆိုတဲ့အချိန်မှာယုတ်ကလ၃ခုစတယ်လို့ တနည်းကပြောခဲ့တယ်နော်ဒါကန့်ကြောင့်ဖြစ်တဲ့ဝိပက်အဲဒီဝိပက်နဲ့တကွတခါဖြစ်ရတဲ့ရုပ်တရားအဲ့ဒါလို့ခွန်ကြီးတို့မှာတော့မနံသေးကြတယ်ကံကြောင့်ဖြစ်တဲ့ဒီရုပ်ထဲမှာလည်းပဲပထမကလ၃စီးမှာခန္ဓာကိုယ်စသည်ဖို့ကာယတတကကလကလဆိုတဲ့စကားကိုယုတ်ကလေးတွေပေါင်းထားတယ် ပေါင်းထားတာကိုကလလို့ခေါ်တယ်ကလာပလို့ခေါ်တယ်အစိတ်အစိတ်ယုတ်ကလေးတွေပေါင်းထားတာယုတ်၁၀ခုပေါင်းထားတယ်
di kaya tabaga kala khana go ye sat di lai da pi lo sai sir dai dwe ye mi bo ya wotu tabaga kala sat di lai da pi lo mai ma yauk ja phit pho yan bhava tabaga kala sai de lo sat di che ye sat di do ga ai di kan yauk asin ha le si so ขณะใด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 ဆိုတာလက်ဖြောက်တစ်ချက်ပြီးလို့ရှိရင်အဲစိတ်တဲ့ခဏပေါင်းခရေတသိန်းဖြစ်တယ်လို့ဆိုတယ်အဲ့ဒီခရေတသိန်းလောက်ဖြစ်တိုင်းဖြစ်တိုင်းမှာကံကြောင့်ဖြစ်တဲ့ယုတ်တွေကထတ်ထတ်ထတ်ဖြစ်နေတယ်ဘုန်းကြီးတို့ခန္ဓာကိုယ်လေးတဲ့ကံကြောင့်ဖြစ်တဲ့ယုတ်တွေထတ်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 ပြီးတော့ဖြစ်နေလိုက်တာခန္ဓာကိုယ်တဲ့မှာဆိုတော့ခန္ဓာကိုယ်တဲ့မှာယုတ
ကျောတိကံရောက်ဖြစ်တဲ့ရုပ်တွေကိုဘုန်းကြီးကထပ်ထပ်ပြီးတော့ဒီကသူကံအတွက်တည်းရုပ်အစဉ်တစ်ခုပြောမယ်နော်ဒီရုပ်ခန္ဓာအစဉ်ဟာအဟောင်းကစက်ခွန်းနဲ့ချက်လောက်စိတ်တက္ကနာစက်ခွန်းနဲ့ချက်လောက်ကြာရင်ချုပ်အသိတက်ဖြစ်အဟောင်းချုပ်အသိဖြစ်အဟောင်းချုပ်အသိဖြစ်ဒါဖြင့်ကိုကံရောက်ဖြစ်တဲ့ရုပ်ဟာဘယ်ကြီးလာနိုင်ပါမတုံးလို့ဆိုတော့မဟုတ်ဘူး ဆေးပိုင်းမှာအဖြစ်ကများများနေတယ်အဲဆိုတော့အဟောင်းချိုးအသစ်ဖြစ်နောက်တကဖြစ်ပြန်တော့အဖြစ်က2မျိုးလွတ်လာပြန်တယ်နောက်တကဖြစ်ပြန်တော့3မျိုး4မျိုး5မျိုး6မျိုးဒါကြောင့်ကံကြောင့်ဖြစ်တဲ့ရုပ်အစဉ်ကြီးထွားလို့ကလေးလေးဟာအမိဝမ်းထဲမှာပေါ့လေတဖြည်းဖြည်းကြီးပြီးတော့လာခဲ့ရလာခဲ့ရအဲ့ဒီကံကြောင့်ဖြစ်တဲ့ရုပ်အစဉ်ကိုဘုန်းကြီးတို့စာကကံမဇယုတ်လို့ဆိုတယ် ဒီလိုခေါ်မယ်နော်အဲ့ဒီကမ္မဇယုတ်အစဉ်ဟာရှေးကံအစွမ်းရှိသလောက်ပြီးနေတာပဲရခုဘုန်းကြီးကိုယ်ထဲမှာအဲ့ဒီကံကြောင့်ဖြစ်တဲ့ယုတ်တွေအဆက်ဆက်ဖြစ်နေတာပဲမနေတော့ငါပြောတဲ့စက္ကုပ္ပတာရဟာကံကြောင့်ဖြစ်တာဒါကြောင့်တချို့စက္ကုပ္ပတာရကောင်းတယ်တချို့မကောင်းဘူးအဲသောတိန္ဒရေလို့ဆိုတဲ့စက္ကုန္ဒရေလို့ဆိုတဲ့စက္ကုပ္ပတာရလိုပဲသောတိန္ဒရေလို့ဆိုတဲ့သောတာပ္ပတာရလည်
Sekong dari ego mabahlahu. Kita ding dari ego mabahlahu. Gani dari ego mabahlahu. Dari arah emanangkan sore lu. Lu enyak zagaliri ma. Dulu pion dia. Telorong na. Miasi memiende du dari ego. Miasi mie ao. Logara siari ga. Logja re. Logja big asama miyau kure. Nama jari du dari. Naja ao lo do. Toro li do asama yau kere. Kaga dulu sih deh. Negoro nggak sekundari sura, sekupadara sura, lulu mapalu sih, lulu ku mapsepu. Tercuga paro pare, ematanya biro nilu, macam macam sih nih deh. Ela lulu sih. Bega aku ini jodih nih lulu sih, di mesi mesi lau angsi. Toda indari le dulu deh. Nego lulu ku gak kaya mapalu sih, lulu mapsepu. Nenek bapa ro, bapa so yang lulu pilih deh. Dalam, teruk aro, mesti memilih dulu, mesti memilih lulu deh. Usah, tapi atam memilih aku, telah berjalan. Konyi teruk, lulu atam memilih kah le siam eh. Nenek bapa atam memilih kah le siam eh. Bukan le sayi ni deh, yuk mulu. Naja ro, atam memilih dah doro miarer deh. Dah deh, ni di kah le sayi ni doda pada ada yuk mulu. Eh lulu deh, di kah masa yuk sih ha. Sikang si dalam boleh dikana gure ma, acen si tu je pilih ni, mui lara le pilih ni lah, ber dikang yang pilih juga dia, sekuru, todaru, kanaru, siwaru, kang yang pilih juga, era pilih ni lah, ber, pilih ni lah, belau tiang pilih dah dulu soye, tapi wah sahutak kan ni, sehingga kan sekon ajakan, ati, dikang yang pilih juga sen ni pilih ni, juga sen sura nenem hobi no, kana gure tak kulo ma, amyaji amyaji. Abiye pilih ni lah. Tiroga di kamasa yau asim, ya ini dia. Peni ne mas hello mayau. Tiroga ada si awang lu surau di kamasa yau tu macam ni bahu, nama ni bahu. Poni tiroga di kanyang pilih de yau ha, jasa tiboyan, jasa ni jare.
ကျိုးစားရင်ရတယ်ဘာဖြစ်လို့လဲကံကနှမျိုးရှိတယ်လေဒီပဋိသန္ဓေကိုဖြစ်စေနိုင်တဲ့ကံကတစ်မျိုးယခုပဋိသန္ဓေနေပြီးတဲ့နောက်မှာပေါ်တည်လို့ခေါ်တယ်အဲ့ဒီပေါ်တည်အကျိုးကိုပေးနိုင်တဲ့ကံကတစ်မျိုးအဲ့ဒီပေါ်တည်အကျိုးကိုပေးနိုင်တဲ့ကံကိုဒီကထပ်ပြီးတော့ကူလို့ရတယ်ထပ်ပြီးတော့နောက်တာကံသစ်တွေပြုလို့ရှိရင်ရတယ်ဒီရှင်းတော့က ဝတ္တဗမင်းမင်းတယောက်တိဟိုကျုံးမှာရှိခဲ့တယ်သူ့ကိုဘေးရင်ဆရာတွေကဘယ်နဲ့ဟောတယ်နန်းဆံ12နှစ်သာရှိတယ်အဲဟိုဘက်သေးမဲ့ပေါ့လေဒါဘေးရင်ဆရာတွေကကံရဲ့ဟိုအခြေအနေကိုကြည့်ပြီးတော့ဟိုလက္ခဏာတွေစားတာတွေကြည့်ခေါ်ရတယ်တော့ကံတလောက်သာရှိတယ်ပေါ့အဲ့တော့ရှင်မင်းကကောင်းပြီဒါနေပြီစီ ဆိုပြီးတော့ယဟန်တော်များကိုလျှောက်ပါတယ်တေဟိုကျောင်းကသာသနာထွန်းကားတော့ဘူးယဟန်တော်များလျှောက်တော့ယဟန်တော်များကအဲဆေးရဟောင်းတွေပြင်းဒါဒီအဟောင်းကိုပြင်တဲ့ကံတွေကဒီမှာအကျိုးရဖို့ရည်ရွယ်ပြီးတော့ဆေးရဟောင်းများကိုပြင်းပြင်တာပေါ့ကျောင်းအိုကျောင်းပြင်များကိုပြင်းပြင်တာပေါ့ ဖရာကိုဖရာပြင်များကိုပြင်အဲလူသွားတဲ်လမ်းတွေမှာသွားလို့ကောင်းအောင်အဲတရားဟောင်းရှိရင်ပြင်မရှိလို့ရှိရင်တရားတွေဆောက်အဲ့ဒါလို့စီမံတဲ့အတိုင်းလုပ်လိုက်တာလေနန်းဆံ12နှစ်မကဘူး26နှစ်လည်းမကဘူး36နှစ်လည်းမကဘူးအသက်ရှည်သွားလိုက်တာအသက်ရှည်သွားလိုက်တာဒါဘုရုကိုပြင်တာလို့ဆိုတော့ကံကိုပြင်တာကံကိုပြင်နေဆိုတော့ကံကိုထောက်ပေးနေတာ ชีกังโกอาเตยนี่แหละกังโกดีนอกปุโตกันนี่เนี่ยถอดไปเลยเมียนมาเมียไปเรียนเสียเมียก็เลยฮ้อจ๋าเลยเนเนกั้นซาตาลีเนเนญั่นเลยเอ๋ยองถอดป่ะตะดาขึ้นป่ะเปล่าจ๋าจ๋าตะหมั่นเนี่ยเอ้ต่อยอูซินโตบ้าโตเตบ้าตะหมั่นเนี่ยที่นี่นอกนอกกันเนี่ยปุ่ยเปลี่ยนไปเลยอ่ะหญ่าท้าวเตเลยสุดแต่อุษาญ่มเป็นนี่ก็อะเมียอาภิญอะยิ่ยะอูนึกว่าไส้จ๋า အဲ့တော့ဒီဂိုင်းကအောက်ညွတ်ပြီးတော့နေတော့အရိတ်ကအပြန့်နေသွားတယ်အဲ့ဒီညောင်ပင်ကိုအောက်ကအဲဒီထောက်တိုင်မာမာနဲ့ထောက်လိုက်တော့ညောင်ဂိုင်းကအထက်တက်သွားအရိတ်ကတော်တော်လေးပြန့်သွားတယ်အဲ့ကြောင့်ညောင်ထောက်သွားအဲတရားခင်းပါအဲ့ဒီလိုရှေးလူကြီးတွေကလည်းလှုပ်လေရှိတယ်လေမကြီးပင်ကြီးတွေလမ်းသွားလမ်းလာနေပူတဲ့နေရာစိုက်ထားလိုက်ကြတာကြီးညိုစရာကောင်းလိုက်တာရှေးလူကြီးတွေခုဒီတောင်မြုံမှာပဲ မကြီးပင်တွေဒီလမ်းအဘေးမှာဘေးမှာစိုက်ထားလိုက်ကြတာဟင်ရှေးလူကြီးတွေကစိုက်ထားတဲ့မကြီးပင်ကြီးတွေနောက်လူတွေကခုတ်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 ပြစ်လိုက်ကြတာကောင်းလို့လားဒီကောင်းရောလားအဲ့ဒါလို့ဒီရှေးကံကိုပြုပြင်လို့ရပါတယ်လို့ဒီလိုနားလည်ကြပါနော်ဒါပေမဲ့အတော်အတန်သာရတယ်နော်သိပြီးတော့ရတယ်လို့တော့မယူဆကြနဲ့အတော်အတန်တော့ရပါတယ်ဘုန်းကြီးကလည်းဘုန်းကြီးကိုဘုန်းကြီး ငါရှေးကံပါလာတယ်ယခုဘဝသာသနာရေးနဲ့စပြီးတော့ကောင်းတဲ့ကံတွေကအများကြီးပြုနေတယ်အဲဒါကြောင့်မို့လို့ငါရဲ့အသက်ဟာရှည်သင်းတဲ့လောက်တော့ကောင်းကောင်းရှိပါပဲဒါလို့ယုံကြည်ထားတယ်ဒါကြောင့်လုံနေတာပဲမပန်းဘူးလားပန်းတယ်ပန်းရင်မနွမ်းဘူးလားနွမ်းတယ်လို့ပါအဲဒီတူတိုင်းထိုက်တန်တဲ့လောက်ကံကတော့လိုက်နေပါ ဒါဗိမဲ့ဘုန်းကြီးရဲ့ဝါဒတမျိုးရှိတယ်ဒီအလုံးမလုံးနိုင်ဘဲနဲ့အိုးပြီးတော့သူများအပြုစုခံတဲ့အသက်ရှင်မျိုးကိုမလို့ခြင်းဘူးအရှင်ဘုရားဒီတစ်နှစ်လောက်ကဟိုဘက်ကိုအလုံးလုံးနိုင်တော့မယ်မဟုတ်ဘူးအသက်တော်ရှင်မှာပဲဆိုရင်မရှင်နဲ့မလို့ခြင်းဘူးအလုံးမလုံးနိုင်ဘဲနဲ့ရှင်နေတဲ့အရှင်ဟာအသေးပဲပါဘုန်းကြီးတွေကအသေးပဲဘာဖြစ်လို့လဲ ဒီလိုဒီလိုဒီလိုစိတ်ဆန္ဒရှိတဲ့ပုဂ္ဂိုလ်ဒီလိုအယူချင်းရှိတဲ့ပုဂ္ဂိုလ်ဒီမှာကံတွေကဆက်ရဆက်ရလားနေတာစိတ်တွေကဆက်ရဆက်ရလားနေတာသိသွားလို့ဟိုဘက်ဘဝပဋိသန္ဓေနေလို့ရှိရင်အလုံးလုံးနိုင်တဲ့ဘဝကိုရောက်အလုံးလုံးနိုင်တဲ့ယုတ်ခန္ဓာကိုရောက်အလုံးလုံးနိုင်တဲ့ဉာဏ်ပညာကိုရောက်ပြီးတော့ဒီခုဘဝကိုတောင်းတာပြီးတော့နေကြတယ်လို့ဘာကလေးလုတ်ပေးပါဦးဘာကလေးရေးပေ
mabe. Telo be lo lo ni mabe.
ไอ้ตัวดีสิทธิ์ตาหามาเป็ดผู้โหไปบวชแล้วดีได้บ่มาแต่ว่าที่อลุไม่ลุ้นနိုင်တော့ဘူးဆိုရင်ဒီခန္ဓာကိုယ်ကြီးရှေးမနေပါနဲ့ဒီအသက်ရှေးဖို့ကိုဒီကဆူတောင်းတဲ့ဘုန်းကြီးမဟုတ်ပါဘူးအလုံးလုတ်ဖို့ကိုသာဆူတောင်းတဲ့ဘုန်းကြီးဖြစ်ပါတယ်ဒါပြအများစုကတော့ဒီမှတေရောတခါတည်းအသက်ကိုရှေးပြီးတော့နေစေခြင်းကြတယ်ဘယ်လိုကွာတဲ့တုံးလို့ဆိုတော့အများစုကမျောလင်းချက်သိပြီးတော့မရှိဘူး ဘုနဘဝအတွက်သူတို့တေချာတဲ့မျောလင်းချက်မရှိဘူးပြီးတော့ဒီဘဝလေးကိုသူတို့သိပြီးတော့တွေ့ရနေတာပဲအဲအိုးနေလဲအိုးအိုးနဲ့ပဲနေခြင်းပါသေးတယ်နားနေလဲပဲနာနာနဲ့ပဲနေခြင်းပါသေးတယ်ဒီလူတွေကလူတွေကဘာဖြစ်လို့သူများဖို့လဲသူတို့လုံတတ်တာလဲမဟုတ်ဘူးလုံလဲလုံတာမဟုတ်ဘူးသူ့ကိုယ်လေးအတွက်ကလည်းနှောင်ရင်းနှောင်ဘဝအတွက်ကစိတ်မချရဘူး စိတ်မချရတော့ဒီဘဝအတွက်သိတွေ့နေတာပဲဒါကြောင့်သူတို့အသက်ရှင်ဖို့ကိုကြံစည်ကြတယ်ဖုန်ကြီးရဲ့ဖုန်ကြီးတကိုးရဲ့တကာရအတွက်ဝါဒကတော့အသက်ရှင်ဖို့မဟုတ်ပါဘူးအလုံးလုံးနိုင်ဖို့ပဲဒါကြောင့်ဒီကံကိုပြုပြင်လို့ရတယ်ဆိုတာကိုနားလည်ကြပါကံကြောင့်ဖြစ်တဲ့ရုပ်တွေကိုရှေးအောင်ကျိုးစားလို့ရတယ်ထောက်ခံလို့ရတယ်ညောင်မြင်များကိုညောင်ထောက်ရမယ်တရားခင်းရမယ် ဇေယျဘိုးအကြောင်းကိုယ်တွေပြင်ရမယ်အဖိုးကြီးတွေအဖွားကြီးဆေကိုထောက်ပံ့ပေးရမယ်အဖိုးကြီးတွေအဖွားကြီးတွေကိုစားစရာတောက်စရာလေးတွေကူညီရမယ်ဆိုပါတော့ပေါ်လေဖုန်ကြီးအိုကြီးတွေဒီကိုယ်ွယ်ရာသိပြီးတော့မရှိတဲ့ဖုန်ကြီးအိုကြီးတွေလှူရတန်းရမယ်ရှေ့ပြီးသားပူပြီးသားတွေတော့တစ်ခုကနှစ်ခုသုံးခုလေးခုငါးခုထပ်နေကြတော့မကောင်းငယ်တာကတော့ အဲ့ဒါလိုဟာတွေဟာအသက်ရှင်ဖို့အကြောင်းကြီးပါပဲ။ကံကြောင့်ဖြစ်တဲ့ရုပ်အစဉ်ရှင်ဖို့အကြောင်းကြီးဖြစ်ပါတယ်လို့အဲ့ဒါလို့နားလည်ကြပါလေ။တခါဒီအမိဝမ်းတဲ့မှာနေတုန်းကတည်းကဘတိတန်တွေစိတ်ဖြစ်ပြီးတဲ့နောက်ကိုခွန်ကြီးတို့တရားတော်ကအမှန်တမ်းသိကြတယ်။ဘဝင်ဆိုတဲ့စိတ်16ချက်ဖြစ်တယ်။ အဲ့ဒီပထမဘဝင်စိတ်ဖြစ်ကြတဲ့ကစိတ်ကြောင့်ဖြစ်တဲ့ရုပ်တွေစလာပြီ။ဒီခန္ဓာကိုယ်လေးမကြည့်ပဲနေပါမလားဆိုရင်ကာမဇယုတ်တွေကလည်းထွာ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 းပြီးတော့များလာတယ်။အခုတခါစိတ်ကြောင့်ဖြစ်တဲ့ရုပ်ကလည်းပဋိသင်္ဍေနှုံမှာပထမဘဝင်ကစားပြီးတော့စိတ်ကြောင့်ဖြစ်တဲ့ရုပ်ကတိုးပြန်ပြီ။စိတ်ဖြစ်တိုင်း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 ဒီရုပ်တွေကတိုးလာ။အဟောင်း၊ချု
ကံကြောင့်ယုတ်ဖြစ်ကံကြောင့်ဖြစ်တဲ့ယုတ်ထဲမှာပါတဲ့ဥဒုကြောင့်ယုတ်ဖြစ်ဒါကိုကံမပစ္စယဥဒုစာယုတ်လို့ခေါ်တယ်စေကြောင့်ယုတ်ဖြစ်စေကြောင့်ဖြစ်တဲ့ယုတ်ထဲမှာလည်းဥဒုပါလာတယ်ဥဒုဆိုတဲ့ဥစ္စာဟုတ်တတိလေးပါတယ်သိစောတာအဲ့ဒီဥဒုသိစောတာကပါလာတော့သူကြောင့်တခါယုတ်ဖြစ်ပြန်ရောပြီးတော့ကံကြောင့်ဖြစ်တဲ့ယုတ်ကတမျိုးတည်းမကဘူး ကံကြောင့်ဖြစ်တဲ့ယုတ်ကလည်းဒီတယုတ်တဲ့တမျိုးတည်းမဟုတ်ဘူးစိတ်ကြောင့်ဖြစ်တဲ့ယုတ်တည်းမှာပါတဲ့ဥဒုကြောင့်ဖြစ်တဲ့ယုတ်ဟောတစုံသွားပြန်တယ်ဒီမှာကိုယ်လေးမကြည့်ပဲနေပါမလားကိုယ်လေးကကြည့်စရာယုတ်တွေတို့လာတာပဲစိတ်ကတော့တစိတ်ထဲမှာတန့်ဖြစ်နေတာတစိတ်ထဲတန့်ဖြစ်နေတာမတိုးပါဘူးဟိုအပြောင်းအလဲသာရှိတယ်မတိုးဘူးယုတ်တွေကတော့တိုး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 ပြီးတော့လာတာပဲ
ပဋိသန္ဓေစိတ်ဖြစ်ပြီးသည့်နောက်သူဖြစ်လာတာပဲဥဒုကလည်းဥဒုကြောင့်ဖြစ်တဲ့ဥဒုဆိုတာတေဇောတက်ကိုခေါ်တယ်နော်ဓာတိလေးပါးတဲ့ကအဲ့ဒီတေဇောတက်ကြောင့်ဖြစ်တဲ့ယုတ်ကပဋိသန္ဓေစိတ်ရဲ့ဥပပြီးတဲ့နောက်ဖြစ်လာတာပဲအဲ့ဒီဥဒုကလည်းဥဒုကြောင့်ဖြစ်သောယုတ်တို့တယ်အဲ့ဒီယုတ်ထဲမှာပါတဲ့ဥဒုကလည်းတခါဥဒုကြောင့်ဖြစ်သောယုတ်တို့ပြန်ရောဥဒုပစ္စယဥ
ကံမဇာယုတ်အစင်းတွေကြီးနေပြီ။ကံကြောင့်ဖြစ်တဲ့ဥဒုဇာအဲယုတ်ထဲမှာပါတဲ့ဥဒုဇာယုတ်တွေစေကြောင့်ဖြစ်တဲ့စေတဇာယုတ်တွေအဲ့ဒီယုတ်ထဲမှာပါတဲ့ဥဒုဇာယုတ်တွေအဲပထမဥဒုကြောင့်ဖြစ်တဲ့ဥဒုဇာယုတ်တွေအဲဥဒုထဲမှာပါတဲ့အဲဥဒုပစ္စယဥဒုဇာယုတ်တွေ
Tiro, kelili ha poli di kamaza se deza uruza yodi. Pertama tada hama. Nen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  do biro cila de, no? Deja non lupa, deja non lupa. Di, nengai ya binya si de, lekan mempire. Di, acet ni mulu, poni ya. Deja on biyo ni de. Biro poni maro, dahago lila ni da pido. Di deng kana gogo teini de, li. Teini de, alo lu nayong, di deng teini de, no? Pidaka. โอ้สนัตตะหาละคนเนี่ยสนัตตะหลอกตรงบัตรหลอกจ้าတော့ခန္ဓာကိုယ်လေးကနည်းနည်းကလေးတနည်းကပြောခဲ့တယ်မဟုတ်လားအဲ့ဒီအသားတစ်ကလေးဒီဖြစ်လာတယ်အဲ့ဒီတော့ဒီကဖြေးကအမေစားတဲ့အစာကကလေးရဲ့အသားတက်မှာအဲပြန်ပြီးတော့ထိလာပြီအဲ့ဒီအာဟာရစရုပ်ကလေးမှာဖြစ်ပြန်ပြီဒါကြောင့်အမေအစာကောင်းကောင်းစားတတ်ဖို့လိုတယ်လို့ဗမာများပြောတယ်လို့ အမေသိအစားဆင်ရင်ပြီးတော့အာဟာရမဖြစ်တာတွေစနေလို့မဖြစ်မတော်ဘူးဒီနှစ်ယောက်စာအမေစားရတော့မယ်ကိုဝန်ရှိကြတဲ့ကိုကဒီတဲ့တုံးပတ်လောက်ရောက်ရင်ပဲကလေးကဒီအစာကိုအဲပေးနေရပြီကလေးအတွက်ကလေးကြီးသလိုအစာကလေးတွေပေးနေရပြီအမေကဒါကြောင့်နှစ်ယောက်စာစားရတယ်နှစ်ယောက်စာစားတယ်ဒါမှကလေးအားရှိမယ်အမေအားရှိမယ်ကြံနေလို့ရှိရင်အမေကလည်းအားနေမယ်ကလေးလည်းအားနေမယ် အဲ့ဒါလို့ဒါဒါဒီဖုန်ကြီးတို့တရားကြတော့သိပြီလားပဲမတည့်ဘူးဆိုရင်မတည့်တာကိုမစားနဲ့ပေါ်တည့်တာစားပေါ်ယခုတော့အားမရှိတဲ့အစာကလေးတွေငချောက်အစီဩဇာကိုကုန်ခန်းနေတဲ့ငချောက်ကိုစားချကြဖုန်ကြီးတို့တော့ပါငချောက်စားချကြအဲဘာဖြစ်လို့တော့ဒီဟိုတက်ပြင်းစိုးစိုးဖတ်ဖတ်ဆိုတော့ကိုဘာရောဂါဖြစ်မှာဆိုလို့ဘာလို့ဆိုပြီးတော့အစီဩဇာညံပြီးတော့ ကုန်ခန်းနေတယ်မချောက်တို့တို့ကိုစားချကြရတယ်။ဟင်းဒီနေပဲလက်လက်ဆတ်ဆတ်အဲကြိုချက်တောက်တာတွေကတော့ကောင်းပါတယ်။ဩဇာတွေပါနေပါတယ်။ဒါကဲကာမဇယုတ်အစင်စိတ်ဒဇယုတ်အစင်ဥဒုဇယုတ်အစင်အာရဇယုတ်အစင်ဒီတော့ကတခါစိတ်ဒဇယုတ်အစင်ကိုဒီအကောင်းမကောင်းဒီမွေးလာပြီ။အကောင်းမကောင်းဒါလိုက်ရတယ်ဒီတော့ခွန်ကြီးတို့ကစိတ်ကိုပြုပြင်ပေးပါ။ စိတ်ချမ်းသာပါစီ။အကြီးကြီးလင်းလင်းရှင်းရှင်းလင်းလင်းနဂိုရုံးကလည်းကြမ်းမအောင်ကိုယ့်ကိုယ်ကိုထိတ်လို့ဖွားမြင်လာပေးတဲ့နောက်ကိုစိတ်ကိုကြီးလို့ဒီလိုနေရပါတယ်။ဒီမှာမှအမေ့လို့ရေကစိတ်တစားရောက်ကြောင်ဖြစ်တယ်အမေ့လို့ရေကကောင်းလို့ရေဖြစ်ပြီးတော့ကလေးတက်ရတာအမတမ်းမှကောင်းပါတယ်။ဒါကလေးစိတ်ချမ်းသာဖို့ရဲ့အမေစိတ်ချမ်းသာဖို့ရဲ့စိတ်တစားရောက်ပြင်းနေတာနော်စိတ်တစားရောက
ကလေးလေးစိတ်ချမ်းသာဖြစ်ရတယ်အဲစားတဲ့တောက်တဲ့အခါမလဲပဲနေပစ္စည်းအောင်ဓာတ်ကတခြားထားအာဟာရစရုပ်ကစိတ်ချမ်းသာနေလို့ကလေးလေးပြောနေတယ်ဆိုရင်ပဲကလေးရဲ့မျက်နှာဟာကြီးလို့အဲ့ဒါယောဂမဖြစ်အောင်ကျူးစားရပါတယ်ယောဂဖြစ်လို့ကလေးစိတ်ရညှို့နှွမ်းနေတယ်ဆိုရင်ယုတ်ကလေးတွေယုတ်မကောင်းတာတွေဖြစ်ပါတယ်ယောဂအဖြစ်ကတော့မရဘူးနော်မကောင်းရင်မကောင်းယုတ်ဖြစ်နေတာပဲဒါကြောင့်
ကလေးစိတ်ချမ်းသာရမယ်ဒါစိတ်ဒစာရုပ်ကိုဘုန်းကြီးကပြင်းနေတာအဲ့ဒါအသက်ရှင်ဖို့ရအကြောင်းနေပြီပဲအသက်ရှင်ဖို့ရအကြောင်းနေပြီပဲကောင်းလွန်းလို့ကောင်းလွန်းလို့ကောင်းလွန်းလို့အဲနောက်လာတော်တော်ကြီးစိတ်ချမ်းသာပါစိတ်ချမ်းသာပါစိတ်မဆင်းရဲပါနဲ့စီးပွားလို့ရှာပါမပြင်းပါနဲ့ပြင်းလို့စီးပွားမရလို့ရှိရင်စိတ်ဆင်းရဲပါလိမ့်မယ်ဘုသူတွေစိတ်ဆင်းရဲတဲ့အိမ်လုံးဆင်းရဲပါလ
ไม่มั่นใจอ่ะบาดิโลภะเอ็งมาตันไม่จี้อ่ะบาดูโดดะไม่ถั่วอ่ะบาดูโดดะผิดแต่โซโลชิยโดดะผิดแต่ญัตนาโกจี้บายกหะไม่จี้เล่นบาดูเอ้อล่ะจังเสดสะยกดิไม่ก้าวนี่ล่ะแต่จังโลภะไม่จี้บาเนี่ยเต็นๆยงเลโลภะสิบาสิไส้โกเปลี่ยนนี่ล่ะโดดะลงๆไม่สิบาเนี่ยมันไม่ถั่วตาโลชิยญาญๆนี่เปี่ยวบาสิดิโดดะหาบ่ผิดดิตู้จองผิดแต่ไส้ดิก็ผิดนี่ล่ะไม่ก้าวไส้ดิไม่ก้าวยกดิผิดนี่มา ตั้วจอมหมดโลสึกกูปิ่นมาบะหลอกติอย่างปิ่นยาคู่เฉยที่แล้วปิ่นยาพุ่นนี่ตะหลอกจี้แล้วไปสึกกูတော့ปิ่นเนิดาเออสึกซินยาอ๋อเนาะบ่กิษาเน่มามะผิดเสียกูจองตางาเด้เออสึกไม่ซินยาอ๋ออกงซ้อๆแจ่นดิ
ပါပြီလို့သူတို့မကောင်းရင်စိတ်ဆင်းရရလိမ့်မယ်လေသူတို့ကောင်းနေမှလို့ဆိုပြီးတော့ကျောင်းသံဃာတွေစောစောကြက်တယ်ကိုတက္ကရာကမတွေဘေးအန္တရာယ်မရှိအောင်တတိဘေးနေတယ်ပါပြီလို့သူတို့ဖြစ်လို့ရှိရင်ကိုစိတ်ဟာဒီအရိယာစိတ်မဟုတ်နိုင်ဘူးအဲသူတို့မချမ်းသာရင်ကိုစိတ်လည်းမချမ်းသာတဲ့စိတ်ဖြစ်မှာပဲဒါကြောင့်မို့လို့အဲတက္ကရာကမတွေလောဘမကြီးနဲ့လောဘမကြီးနဲ့လက်ရှိအခြေအနေကမလျော့ရင်ပြီ
သိရှင်းရရဲ့မကောင်းတဲ့စိတ်ဓာတ်ရုပ်တွေဖြစ်တယ်မကောင်းတဲ့စိတ်ဓာတ်ရုပ်ဖြစ်ုံတာမကဘူးဘိပဝဉ္ဉေရဲ့အဲဒီအသင်သေးမှုအပြောဆိုတွေကြောင့်မို့လို့မကောင်းတဲ့စိတ်တွေထပ်ပြီးတော့ဖြစ်တယ်အဲ့ဒီကမှာမကောင်းရုပ်တွေဖြစ်တယ်ဆိုတာသိလုံးလို့ဘုန်းကြီးတို့ကတော့မှမကြည့်ပါနဲ့ပစ္စည်းတွေသိပ်ပေါ်နေပြန်တော့လေစိတ်ချမ်းသာလာတယ်မဟုတ်လားဘူးဟိုထင်းရဒီသိင်းရဟို
ပေါ်မတောင်းတရဘူးမှန်မှန်ရှိရင်ပြီးတာတယ်ဘောဓာတော့ကောင်းပါတယ်လေဘောပြန်တော့လည်းပဲစွန့်ကျဲဖို့ဘေးကမ်းဖို့လူတန်းဖို့စိတ်ကိုဒီလိုမြင့်မြတ်ပြီးတော့ထားပါဒါဘုန်းကြီးစိတ်ပြုတ်ပြင်နေတာဘယ်လောက်တည်အောင်ပြုတ်ပြင်ရမလဲဆိုတော့ဘုန်းကြီးကတော့ဒီကံဤအတိနဘာဘာယောဂာနဲ့သိမယ်ဆိုတာမသိဘူးဘုန်းကြီးအတွက်ကစိတ်ကိုဒီကံဤကိုမျက်နှာငယ်ကလေးနဲ့လာမမေးတာနဲ့ဟဲ့ကိ
ลาบิรโอ้ဖြစ်มาဖြစ်ရလေဘာညာနဲ့လူတွေနားလဲမလဲဘူးစကားလဲမပြောတာဘူးမလာကြဘူးအဲငါယောဂတန်နဲ့ငါဖာသာငါငါစိတ်ကိုငါစဉ်းစားနေတယ်ဘုဒ္ဓမြတ်စွာယင်မကြီးပရိနိဗ္ဗာန်စံဃာနိကြာတော့ဝန်တော်လာပြီတော့ပရိနိဗ္ဗာန်စံရတယ်အကယ်၍များဘုန်းကြီးဒီယောဂမျိုးဖြစ်ရင်ဘုရားအယုံပြုနေမှာဖြစ်ဖို့ပါရမီရှင်ကြီးမြတ်စွာဘုရားပါရမီပြည့်ပြီးသားမြတ်စွာဘုရားတောင်းဒီခန္ဓာကိုဒီယ
ဖြစ်ပြီးယောဂနဲ့ဘုန်းကြီးကဘုန်းကြီးစိတ်ကိုအဲ့ဒီအဖြစ်တွေ့တာလေအရှင်သာရိပုတ္တရာအဲတွေ့တော့အာပြီးတော့ပြိဋိဘံစံရဟောကြီးဒီယောဂနဲ့အလားတူနိမိတ်သက်သက်ဖြစ်ဒီယုံနံခန္ဓာနဲ့လာရှိနေသမျှအရှင်သာရိပုတ္တရာမှဒုက္ခမလို့ပဲနေငါကောဘာမို့လို့ငါပါရမီကဘယ်လောက်ရင်သေးလို့ဖြစ်ခံဖို့တယ်လို့ဒါဒီယောဂကလည်းမြဲတာမဟုတ်ဘူးအနိစ္စပါ တဲ့တော့ဒီယောဂကလည်းပဲအဲဒီသွားတော့ဒီသူကလည်းသူပြီးသွားတာပဲဒါကြောင့်ဒီအနိစ္စဖြစ်တဲ့ယောဂကိုအကြောင်းပြုပြီးတော့သူများကလာပြီးမျက်နှာငယ်လေးနဲ့လာမတိလာနဲ့ဒီမလို့ခြင်းဘူးဒီအကဲရွေသူတစ်ပါးရဲ့တန်ရာတန်ချက်ကြောင့်အဲသေလူမျိုးဝန်ဖြစ်နေလေအရှင်မောက်ကလံတကူအမတန်ကြီးကျယ်တဲ့အရှင်မောက်ကလံပုဂ္ဂိုလ်ကြီးတောင်မှခိုးသားငါးရာလက်ချက်ကြောင့် ဒီအယုတ်ကလေးတွေကြေမွသွားအောင်အရိုက်နဲ့ခံရသေးတာပဲငါမို့တော့ဖြစ်မစီခံပေါ့ဟောတာဘုန်းကြီးကသေးကဏီအတိစိတ်ကိုတင်းပြီးတော့ဒီစိတ်တက်တဲ့သာသာနဲ့သေဖို့ရစောစောကလေးကစီစဉ်ထားတယ်နေရာတိုင်းမှာနေရာတိုင်းမှာစောစောကလေးကစီစဉ်ထားတယ်အလုံးကိုပြောလို့ရှိရင်လည်းသူတို့သဘောမပေါက်ဘူးလာပြီးတော့မေးကြမှာကြိုက်တယ်ကိုအလကားလို့သူတို့နားလဲတဲ့လူတွေလည်းမဟုတ်ဘူး သူတို့အတွက်ကြောင့်အသေးတောင်မဆောင်ရင်မဆောင်ရင်မှာဖြောင့်မယ်မလားနဲ့ဘုန်းကြီးကဒါကြောင့်စိတ်ကိုဘုန်းကြီးကသေဂာဏိအထိစိတ်ပဲလို့နေရမယ်ယခုဒီသံဃာတွေဒီလောက်များနေအဲစိတ်တော်ဝန်တာခြင်းနဲ့ဒါတွေလို့ဆိုမှသိမသာပါဘူးတရားဓမ္မတွေအခုကြီးညိုနေကြတယ်ဝန်တာတွေတော့ဖြစ်ခြင်းဖြစ်မှာသိမသာပါဘူးမရှိလဲဘာမှဝန်မနေပါဘူးဒီသင်္ဃာတွေလည်းအကုန်လုံးဘုန်းကြီးကိုမကျေနပ်လို့သွားကြပြီ တကားဓမ္မတွေကလည်းဘုန်းကြီးကိုမကြည်ညိုလို့ရှောင်ရတင်းကြဘူးကိစ္စမရှိပါဘူးအဲကိုယ်ဘာသာကိုယ်ဒီနေတတ်အောင်အနေစဉ်းစားပြီးသားစဉ်းစားပြီးသားတတ်တိရှိပြီးသားအဲ့ဒါဘာလို့ဆိုတော့စိတ်ကိုပြုတ်ပြင်တာပါယခုလူတွေကစိတ်ကိုမပြုတ်ပြင်တတ်ပါဘူးစိတ်သိမ့်နေတယ်စိတ်သိမ့်နေတော့ဘာဖြစ်လာလဲရုပ်တွေကညံ့လာတယ်စိတ္တဇာယုတ်တွေကညံ့တယ်စိတ္တဇာယုတ်တွေကညံ့တော့ဘာယောဂါဖြစ်တယ်အ
ဒီကံကြောင့်စိတ်ကြောင့်ဥဒုကြောင့်ပေါင်းထားတဲ့ဒီနှလုံးအသေးချောက်ကစသည်တွေဟာ
ไส้ไม่ก้องโลชิยยอกาဖြစ်ผู้ล้วยดาบ่เออไอ้ยอกาဖြစ်ละโลชิยกูก็แค่เย็นเหมือนน่ะบ่ถ้าอย่างพุ่นเนี่ยไส้ก้องๆตาเออก้านก้องแหละไม่โดนไม่ได้หรือไม่หลุบบาเนี่ยก้องเนี่ยกันเนี่ยคนน่ะก็เออปิ่บเปลี่ยนเสียชีดาได้ปิ่บเปลี่ยนโลสู้เสียชีดาลุลุอืมไส้ก็เลยก้องๆถ่าบาเออไส้แหละไม่แก้บาเนี่ยไส้อ้าไม่แก้บาเนี่ยเตยดาได้ผู้เป้บ่มาไม่ใช่บ่ သူများကပြောကြတယ်ဆိုကြတယ်ဆိုတဲ့ဥစ္စာတွေအလကားတွေပါအလကားတွေပါအဲ့ဒီကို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 သာပဓာနာပါကိုနဲ့ယဉ်နေတဲ့သူကသာပဓာနာပါတိပင်ဟာတွေကလူဆိုင်ဆရာမရှိပါဘူးကိုပါတာကိုကောင်းအောင်သာစောစောကြီးကြီးကတတိထားနေပါစိတ်ကိုအဲ့ဒီနည်းနဲ့ပြုတ်ပြင်ပါလို့ခွန်ကြီးကပြောတယ်ခွန်ကြီးလည်းဒီနည်းနဲ့လုပ်တယ်တခါစိတ်တစားရုပ်ပြီးတော့ဥဒုစားရုပ်အဲဥဒုစားရုပ်ကိုလည်းပဲပြုတ်ပြင်ရပါတ
ကလေးလေးကိုအပူမမိအောင်တချို့ကအဝတ်တွေနဲ့သိထုတ်ထားလိုက်တယ်ကလေးလေးကိုလောင်ပြီးတော့အဲဟိုအေးတဲ့အခါရဲ့လို့ဆိုပြီးတော့ဂွမ်းဆောင်နေပါးတွေနဲ့ထောက်ထုတ်ပြီးတော့ကလေးလေးထားလိုက်တယ်ကလေးလေးဟာအဲ့ဒီအငွေ့တွေကြောင့်တော်ကြတော့အယုံးမတန်တဲ့အဖြစ်မျိုးရောက်သွားတယ်ဒါနားနားလဲဘုကသိအရေးကြီးတာတော့ကလေးလေးဟာအေးတဲ့အခါဆိုလို့ရှိလဲအေးတဲ့ဒါယုံးကလေး ပူတဲ့အခါဆိုလို့ရှိရင်လည်းပဲအပူတက်သားယုံကလေးအဲဒီမိနေခံနေပါတယ်မှာရှိနေတယ်အပူတွေကတိတ်ပြီးတော့မသုံးမဲနဲ့တက်သားယုံကလေးအဲ့ဒါလို့ဟာကဥဒုနဲ့ဆိုင်တယ်နော်ယခုခေတ်မှာမြို့ကြီးပြည်ကြီးမှာတော့တော်တော်တက်သားတဲ့နေတွေရှိနေပြီလို့ထင်တယ်အဲ့တော့ဒါတွေကိုအသုံးချရတယ်စောစောစီးစီးကတတိထားရတယ်ကိုရေးကိုဒါအတွက်တတိထားရတယ်ကိုနဲ့ဆိုင်တဲ့သူတွေအတွက်တတိထားရတယ် အဲ့ဒီဥဒ္ဓဟာမွေကလေးမမွေခင်ကလည်းအရေးကြီးတယ်ကလေးဖမ်းရင်ပြီးတော့လည်းဒီကလေးလေးအတွက်လည်းအရေးကြီးတယ်မိခင်အတွက်လည်းအရေးကြီးတယ်အဲရေတို့ဘာတို့အဲတန်ရှင်းဖို့ကအရေးကြီးတယ်ဒီဗုဒ္ဓမြတ်စွာအလောင်းတော်ဖမ်းမြင်တော်မူလာတဲ့အခါမှာရေနှမျိုးပေါ်လာတယ်တမျိုးကရေနွေးရှင်းဖို့ကြောက်ဘုရားအလောင်းမှာလူလဲပြီးတော့ညစ်နေတာတော့မဟုတ်ဘူး ဒါပေမဲ့လို့တန်ရှင်းဖို့ရရေအေးလဲပါလာတယ်ရှိလာတယ်ရေနွေးလည်းရှိလာတယ်ဒီဖရာလောင်ပွားတော်မူတဲ့အခါမှာတန်ရှင်းဖို့ရသုတ်တင်ဖို့ရဒါမဲ့သိညစ်ညစ်ပေပေမေတော်မှလည်းမဟုတ်ပါဘူးသူ့လည်းမဟုတ်ပါဘူးဒါမဲ့တန်ရှင်းဖို့ပါပါတယ်ပြီးတော့ခွန်ကြီးတို့ကစားကလေအကုန်လုံးတကူဥဒုပြောနေတယ်နော်ဥဒုအဲ့ဒါနဲ့စားပြီးတော့နောက်တော်တော်လေးကြီးလာလို့အမေကရေချိုးပေးတတ်တယ် ရေချိုးပေးတဲ့ကမှာအေးသလားမအေးဘူးလားဒီအခါမှာရေချိုးလို့ကောင်းသလားကလေးကိုပဲနဲ့နေတော့ကလေးကလေးစမ်းရတယ်ဓာတ်ပဲနဲ့နေတော့ကလေးကိုမေးရတယ်ခဏတက်သွားရလားအဲပဲနဲ့နေတော့ရေချိုးခြင်းသလားမချိုးခြင်းဘူးလားအဲဆောင်းအေးတယ်ဆိုလို့ရှိရင်ရေနွေးကလေးစက်လို့ရေချိုးပေးတာကတော့ဒီချိုးတင်တယ်ဆိုလို့ရှိရင်တော့ရေချိုးပေးတာကမနန်ကောင်းတယ်ဘာဖြစ်လို့လဲဆိုတော့ဒီခန္ဓာကိုယ်မှာဒီကြီးတွေပါတွေကပိ
ကိုထွက်အောင်အဲတန်ရှင်းပေးရတယ်အဲ့ဒါဘာဖြစ်လို့အခိုးငွေတွေပြင်ဘက်ကိုထွက်အောင်လို့လုပ်ပေးနေရတယ်အဲ့ဒါဥဒုတွေဥဒုဇာရုပ်တွေကိုပြုပြင်တဲ့နေ့တွေဟာအမတန်ရှိပါတယ်အမတန်ကောင်းပါတယ်အဲ့ဒါလူလိမ္မာသလောက်အသိဉာဏ်များသလောက်ဥဒုကိုပြုပြင်ရပါတယ်တချို့ကအဝေးကြီးကလာတယ်ဒီရေချိုးမှားတယ်ဆိုတဲ့ဥစ္စာရေချိုးတယ်ရေချိုးတော့ဒီက အခုငွေတွေကအဲအတွင်းမှာပြန်ပြီးတော့ဝင်သွားတယ်အဲ့ဒီအခါမှာဖြားတယ်လို့ပြောကြတယ်ဖြားတယ်အဲ့ဒါဘာဖြစ်လို့ဥလူဖောက်ပြန်သွားတာသူ့အတွက်တချို့ကဒီခေါင်းကိုလျှော်လိုက်သေးတယ်မိမသားတွေမှာခေါင်းလျှော်လိုက်တယ်ဒီသဘင်ကရုပ်တရက်မချောက်ပါဘူးပြီးတော့ဥဒုကလည်းမကောင်းတဲ့အခါနဲ့တော်ရကြတော့အေးအေးမိပြီးတော့ဖြားတယ်လမ်းသွားကြတယ်အေးအေးခံပြီးတော့သွားတယ်ဖြားတယ်အဲ့ဒါဥလူအပြောင်းနဲ့ဥ
ဒီကြောင့်ဥဒုကိုအသက်ရှိအောင်ဆိုလို့ရှိရင်ဥဒုကိုဒီနည်းနဲ့ပြုပြင်ရပါတယ်အချိန်ရှိတဲ့ပြုပြင်ရပါတယ်အေးတဲ့အခါမှာအနွေတွေလေးတွေဝတ်လို့
အဲပူတဲ့အိုက်တဲ့အခါမှာအပေါ်ရန်ကဒီအမတန်ထူတဲ့အဝတ်တွေကိုဖယ်လို့အဲ့လိုနေပြီးတော့ခန္ဓာကိုယ်ရဲ့ဥဒ္ဒဇာယုတ်တွေကိုပြုပြင်ပေးရပါတယ်အဲ့လိုပြုပြင်နိုင်တဲ့ပုဂ္ဂိုလ်ဟာအသက်ရှိတာပဲအသက်ရှိတာပဲဒါလို့မပြုပြင်နိုင်တဲ့တရုပ်တွေဟာအသက်မရှိတာပဲဒါကြောင့်ဒီစိတ်ချမ်းသာဖို့အရေးကြီးတယ်လို့စိတ်ဒဇာယုတ်တွေပြုပြင်ဖို့ပြောခဲ့ပြီအဲဥဒ္ဒဂေါင္
ကံကြောင့်ဖြစ်တဲ့ယုတ်ကကမ္မဇယုတ်အဲ့ဒီယုတ်တန်းပါတဲ့ဥဒုတေဇောကြောင့်ယုတ်တခါဆက်ပြပြန်တယ်ကမ္မဇယုတ်အဆက်ဆက်တဲ့မှာဥဒုဇယုတ်ပဲစေတဇယုတ်အဆက်ဆက်တဲ့မှာဥဒုဇယုတ်ပဲဥဒုဇယုတ်အလေးချိန်ကများနေတယ်ဒီခန္ဓာကိုယ်ကြီးတဲ့မှာဒါကိုနားလည်ခဲ့ပါနော်ခန္ဓာကိုယ်ထဲမှာဥဒုဇယုတ်အလေးချိန်သိမြင်ရတာပဲအရင်အတွက်သိမြင်ရတာပဲဒါကိုနားလည်ခဲ့ပါနော်
ตุยกขึ้นกันแล้วได้ญาณเลยโอ้เบ้มาติดตาตรงนี้สรุปลุมะมหามะเด่ได้อสาเกลิสหมิได้ซวยเองเว้ยยุคนี้ตะคาได้จ้องไปแล้วตุยกูติได้ถ้าไปแล้วอหรสะยุเอ็มตะเมียนมาได้อหรสะยุเออคนน่ะก็อุตุสะยุเนี่ยเมียนน่ะเว้ยเดี๋ยวเราอเปียงด้วยก็ไม่เมียนหลุดอหรสะยุได้ญาณน่ะเว้ยตะคาเอนี่ไถ่มากองไปแล้วนี่ดาเอ็มตันดะเบ้กองเนี่ยดัชยาจีก็บาเกลิซ้าไล่ป่าล่ะหลุสรุป ซ่าไล่ตาแม่นี่เลยจ้ะนี่ก้องตัวตะชู่ดัชยาจีซ่าไล่ตาเอลูกก็ลุมมาปูหลุฉิดหลุตะกระเดเอดิมะคันไม่ยันเนี่ยผิดดัชยาจีก็ลาทําไมไม่ซ่ายาหลุทุกข์เหมือนกันเลยเว้ยซ่าจริงเลยหลูก็เลยปูหลองนี่เด้ดัชยาจีก็ลาอยู่แล้วอืมอเมฆก็พุ่งเนี่ย ทำไมมาซ่าอย่างนี้อาซ่าอย่างไรจ้ะเสียก้องเนี่ยก้องเนี่ยชินองชะมีจีดิเนี่ยชินองเนี่ยอเมจอกพุ่งเอดิบาเปียวเลยดิอโคดิพ่นดิอโคดิพ่นดิชินองชะมีจีเนี่ยดิอเมจอกดิพุ่งโหละซ่าจินละไปตะเยตะเมียงกันแกนั่นดิเลบาเลซ่ําไปแล้วทำไมปูนูเนี่ยแน่ๆๆๆดิซ่าละแน่ๆๆดิซ่าละพี่ยออโคงวยดิแลป่วนหลออาเลแลสิหลอ ไอ้กองเนี่ยดัชยาจีบาลาโลนำไปเจาะตัวอ่ะยอดาติติติอาหารซะอยู่อาหารซะอยู่เปลี่ยนเลยอาหารซะอยู่เปลี่ยนเลยจ้ํามาเยี่ยหาดิอสาอาหารโลน้าแลโลชื่อยังจ้ํามาเยี่ยเอ็มตันนี่โลกองเนี่ยน้ามาแลโลชื่อยังแล้วไปจောက်เสียกูกองบาไปโลซ้าหนีจ๋าโกมะเต่ดาแลไม่ตีบุเต่ดาแลไม่ตีบุเอ่อหนวยอาคาจีหนวยอาคาจีเนี่ยมาบาแลพะเยดิเอ๊ะๆซะจ้ะพ่อนี่อ่ะจ้ํา ตะหลอกปูได้อาการนี้ดิพะยะดิดิจ้องไม่อยู่แก่จักนี่ไม่อยู่เนี่ยวุ้นเนี่ยก็เอ๊ดิซ้าหนีได้ด้วยจ้องที่วอมมี่ก็นโกก็ญ่หนีได้อาเทมมาปูญ่ตั้วเลยเนี่ยยีแก่ยีดิมันยีแก่หมดไม่จ้วยอยากดูดิจ้องมาบาไปแล้วนโกก็มาวอมมี่ก็ญ่พี่รอดิหน่วยกามาผิดหนีได้อาเทมมาไอ้ยีแก่มุ่งหนีบาดิซ้าไล่เลยสิวอมมี่ปูญ่ตั้วเลยเนี่ยไม่จ้วยอยากดูดิจ้องมาเตี่ยวตะเลดิตะคั่วตะเลซ้าดาไม่กิสสารไม่สิ แต่เจ้าโน้ตมาพ่อหนี้มาตาวันสิเด้ตาไม่ช่วยอยากเพยดีเด้ไม่อยู่แก่บ้านเนี่ยบาไปแล้วอโคมวยป่วนนี่มาก้าวเนี่ยเยชุบิโลสิเลยเว้ยเยชุบิเนี่ยอโคมวยนี่ดิป่วนนี่มาก้าวเนี่ยดาบาไปแล้วอาหารซะอยู่ยออุรุซะอยู่ยอพ่อหนี้ปิ่บเนี่ยดาอะเหมียอั่วแลปิ่บเนี่ยดาพ่อหนี้อั่วแลปิ่บเนี่ยดาอีอสาอาหารหาเต่ดาเลโกซาพี่รอนี่โลสิยกก้องนี่ดิมั้งโหลมะเต่ดาซาเลยโลสิยกดิเปียงพี่รอมะก้องแลยกดิผีโหลอาหารซ
hari. Saja ni asalu sama ni ya babu. Saja ni asalu masane. Masaja ni melu lebe. Tere asalu rosa biro ni ya babu. Elu ni ma arzayu di kau biro. Karena aku wajah mana yang mungkin ni mana. Tanya di luar kali. Nama lelong aji biro ni le dua jam. Kanggo le tu rum mabu jendaku. Seichang ada tadi gule tu rum mabu. Iya. Asal hari ada mana gule mabu. Saja na berdiri. Saja na bersaja de. Ye mo cure aje ni mabu. Cure na cure apa? Ada lupa ni dah jadi luar kali. Jam aje tu niang biro. Telo ni ya jambare, tido ka? Bunyi lo di, tiada ka? Sombong lo, sombong lo. Di, kau naga jenazah siji ka?
Mimi tanda lada, lalu ba, darab du ni nado, mana bo, mami melu punya mati jalu, abis jalan dah mau bu, punya do deh ada mati jalan lalu jora, lalu depan depan ni lalu lalu sih, senyuman doa, di kulu de, lalu pin ni jalan sura punya ti de, senyuman, senyuman, senjang pide jauh di kalau senyuman, suara di toyama lalu de, tapi pemban de. ဒီလေယာကိုင်းကျွန်းလေးလောက်ကြရတာတိတ်ပင်ပန်းတယ်တော့ဘယ်နဲ့ပြောပြောသူကမြန်မြန်စိတ်ညွန်းွမ်းတယ်ပင်ပန်းပြီးတော့နေရတဲ့အတွက်စိတ်ကညွန်းွမ်းတဲ့အပြင်အဲ့ဒီစိတ်ကြောင့်ဖြစ်တဲ့ရုပ်တွေကလည်းညွန်းွမ်းလို့ဒါကြောင့်များသောအားဖြင့်အလုတ်ပင်ပန်းမှလုတ်တဲ့သူတွေအသက်တိုးကြပါတယ်တခါအရေးအထက်မှာနေပြီးတော့ကဆရာဝန်တို့လို့အဲဒီပြင် ယုံအရာကြီးတို့လို့စရေစကြီးတို့လို့လုံနေပြန်တယ်သူကများများလည်းပဲဒီအလုတ်ချိန်ထားပြီးတော့အားရှိသလောက်တည်းမကပင်ပန်းကြတယ်စိတ်ညွန်းတော့ပြီစိတ်ညွန်းတော့လို့ရှိရင်ရုပ်ဟာညွန်းတော့တဲ့ရုပ်တွေဖြစ်မယ်သူကများများဘာမှနောက်ထပ်မလုတ်ချိန်အောင်ပင်ပန်းသွားတဲ့အချိန်မှာဘာမှမပြောကျင်တော့ဘူးအဲ့ဒီတင်စိတ်ကလေးသက်သာပါစီတော့လို့ဆိုပြီးတော့ကောက်သီးရိုက်တဲ့သူကရိုက်ကြတယ်အရက်တောက်တဲ့သူကတောက်ကြတယ် ဒါပြီးတော့ကောက်တိရိုက်တာကတော်ပါတယ်အရက်တောက်တာကဒါသို့သွားပြန်ရောဒါကြောင့်ဒီခုလူတွေဟာကျမ်းမာရေချွတ်ရင်းတယ်ဆိုတဲ့ဥစ္စာချွတ်ရင်းလောက်တဲ့အခြေအနေကရှိနေလို့မို့ဒီကျမ်းမာရေချွတ်ရင်းရတယ်လို့ဘုန်းကြီးကပြောနိုင်ပါတယ်ပြောနိုင်ပါတယ်ပြောလို့ဖြစ်ပါတယ်ဘုန်းကြီးတို့တရားတော်ကဥတ္တဘောဇနဝေဒနာအေးအပူဥတ္တအစာအာဟာရဘောဇင်းတို့နှင့်စသဖြင့် อายุอัตติหายติปิสุฏฐิสุฏฐิไนอิวัตติปิโตลีโตไนอิตะเตยะรอกะฮ้อดอมุทาเดติอัตติศีโพอัตตุโพสะเดอุสาหาติอุตุอสาติเนมโยกะเตยเยจิดาเบเดติรอตะคาไล่เปลี่ยนเดติอุตุอสากะเอเบลุเมีย เออဖြစ်လာတော့လို့ဆိုတော့ဒီလိုလေးတဲ့အစာကကိုကောက်ပဲပြီးနာအပြည့်အွက်တွေကအစာတွေပေါ့ဥဒ္ဓဟာကိုခွန်ကြီးတို့ခနေ့ခံစားရတဲ့အပူဥဒ္ဓဟာဒီဘယ်နဲ့ပြောပြောညှို့ရှာကြတာပဲရုပ်ညှို့ရှာကြတာပဲရုပ်နွမ်းပြီးတော့နေတာပဲဒီဥဒ္ဓကြောင့်ဒါနဲ့တော့အသက်ဟာပေါ့လေအဲ့နဲ့ရော့သွားတယ်ဆိုတော့အသက်တူဖို့ရန်အကြောင်းကလေးဖြစ်လာ ဒီဥဒုနဲ့အာဟာရကိုပြောလို့ရှိရင်ဒါတခါနေပါဦးဒီဥဒုဒီအာဟာရဒီအစာတွေကယခုလိုအပြောင်းအလဲဖြစ်ရအောင်ဘာကဘယ်လိုအခြေသေးလာပြန်တော့လို့ဆိုတော့ကောင်းလိုက်တာကောင်းလိုက်တာကောင်းတော့လို့တတ္တဝါတွေရဲ့စိတ်ဓာတ်ကညံ့လာတယ်တဲ့ဘာညံ့လာတော့အကုဒုများလာ ကာမဂုဏ်ခံစားခြင်းတဲ့ရာဂစိတ်ကြီးလာတယ်ဒီခုလက်တွေလှမ်းပြီးတော့ကိုယ့်နောက်ကိုမျက်မှန်းကြည့်လိုက်ပြီးတော့ဒီတယောက်တယောက်လောဘဒီသွေးကျင်သားခြင်းမောင်းခြင်းသမားခြင်းတောင်အငွေကိစ္စကြလို့ရှင်လောဘသိကြီးလာပြီးတော့တယောက်တယောက်ကိုမနာလို့ဆိုတဲ့အဟာရောင်းပက်ဝယ်ပက်ကြီးအိတ်တာသိပေါ်လာတယ်သိပေါ်လာတယ်ဒါနဲ့ဆက်ပြီးတော့ဟိုရှေးတုန်းက ဒီမြို့မှာကြားလိုက်ခုတယ်ဒီမြို့မှာဆရာဘုန်းကြီးတို့တောင်းငယ်ငယ်ကလေးနေရမှာပေါ့ညနေကြပြီဆိုအလုတ်လုတ်တဲ့သူချင်းရက်ကန်းပိုင်ရှင်ချင်းစကားသမီးပြောကိုရင်ကျုပ်ခုအရှင်ကလေးကိုကိုယ်နဲ့တော်တော်သဘောကျနေတယ်ကိုရင်တင်းကြည်စမ်းကြည်စမ်းအိတ်တံမဖြစ်တဲ့အပြင်ချစ်စရာဘလောက်ကောင်းတာတော့ဒီသူ့အရှင်ကလေးကို ကုန်းတဲ့တွေကသဘောကြတယ်ဆိုတော့သူ့မိတ်ဆွေတင်းကြည်စံကိုယ်တော်တော်သဘောကြနေကြတယ်အိတ်တံမစ္စရိယမဖြစ်တဲ့ပြင်မေတ္တာကရုဏာတွေပါလားယခုဒီလိုမဟုတ်ဘူးအရှင်ကောင်းကောင်းလေးနည်းနည်းသဘောကြတယ်ဆိုရင်ဝင်လာမကြိုက်ဘူးဒီတဲ့ဒီရက်ကောင်းရုံနဲ့ဝင်လာတာမကြိုက်ဘူးပြောဖို့တော့ဝေးဝေးလန်လန်ရက်ကောင်းရုံနဲ့ဝင်လာတာမကြိုက်ဘူးသူ့အရှင်ကလေးသဘောကြတယ်ဆိုရင်သူတက်တုံနှင်ပြီးတ
di longe de ane denga ze lauga. Eba mesriya ne yama meda karu nari ne. Sesang biro ne jare luji de ha. Yaku meda karu nari ne yama eba mesriya de balau yau laro. Aturu babe. Tamyo go nilo poniga yonira. Oh manale yangong. Aku nung di luji babe. Eba mesriya de miala ita. Ko keisa di keisa ma kure ba manalu. Tuji bwa ma lama sore turu yama gu sore mesriya. Biro. Raga aji ni bi, loba aji ni bi, dhoda tegdele aji ni bi. Ita misri yari ga le meda guru nani yama dro niya yuja bi. Tadwa teyong teng ma di lupien ni bi. Dito disi dia, ita ma hukfu. Disi dia apu dati. Yogo nyunan zira disi dati. Mati mata yogo dro nese bini ya. Mati pada yoga ni sebeyo maka butuhnya abu asing ni pawonya macam deh. Abu asing ni pada bahasa kong nelayu suruh. Di tempat di Malaysia di abu asing tak keliru kaya. Biro di udu galah di abu asing dana dua biro nabi. Eri abu asing dana dua ni deh udu ne campiu biro. Muri mamano. Mudah kan, mama sura usah, maju adin deh, aci ma muri juara. Juara adin deh aci ma muri maju aku. Eri deh benue nyanggu ni, deh benue biasi gu ni. Eri deh benue kan, di deh adi deh ma si orang nyanggu. Eri deh juga deh ma, juga saya deh deh benue ma, juga tengah si orang nyanggu. Eri mama ne mugo jom jubi deh, bau ya deh. Sebahasa ni deh ma si orang nyanggu. Cedonga si orang ni mahal dok. Diroga di udu piat lo di asal dok deh ma si orang nyanyi ada. Boleh wadah mamam bepsi ada. Jaku boleh wadah mamam biye mamam yang pilih babi. Mamam biye mamam yang pilih yang ni kisah pima mahal bu. Depan gua pilih ma aku no si orang ni nyanyi babi. Adi deh ma si orang ni nyanyi babi. Adiri ma si oza ni nyam bido, eri nyam le si oza tu satau bido ni jaya le luri ma ahar sayu ni nyam ade. Dah jamu lo, ada do godu ma. Amnya juga ada do godu ma. Ane juga dilo le si oza nyam le asari nyam ni bime tu ka si oza pi bido segong wagong ni nyam piya le. Segong wagong ni piya bime tido si macan le. Siapa bawa pada barang guji di kuelon desa usaha, tapi cuma ada nanti macam la tu. Tiada terus lepe asalong atau kong segong, sani bar, sani bi melu aduh nak yoga agap si labi le, terus segu benih mama dah nengu, segu terus canda objeknya mah biasanya me, ada segi zayu deh makamu, di uru deh le terus dambo kanya ada uru zayu deh makamu, kangale kau ni mah kau mekam zayu deh makamu sero. Bawa kariyo, baru niyo, baru yo, cuma jawabnya tiada apa deh. Poni juga, tiun lo, tiun lo. Ido di ku dulu ya ada tapi dia amnyasu ka. Oh, amatan segang wagau ni, tu udah li cangbido. Entah ada yang cangbido, amnyasu ka. Asal ahara deh ma, si oza nere. Asal ahara deh tu, sah ni apa? Wi, segitu lewe, ini biasa, masih jawab bu. Uru galah be, temyo bi, temyo, temyo bi, temyo bi, apa deh? Terus si ganggulah be teruga, aku tu di miani teruga, si ganggulah, ama beda jawab aku, amnyasuga, amnyasuga. Eh raja molo ku, nak bayi mana juga di miaba deh? Di miaba deh? Eh, adi apa jawab le miaba deh? Si ni le, amatan jusa jawab deh, kau le kau mba deh, si hari le amatan semua mba deh, toilet doa deh. Eh di lo si hari doa ye, tega. Sehari kau ye tega, asal hari dekau dede di, pas hari dek asal hari saya tega, yoga ni mian dijawab deh, tiada dijawab deh. Eh raja, poni tu mah, emat dang dede, di cara daya dekau sini dah sedo, poni tu garo, piumen melu, piumen mel, dah piumen melu, kau makan jam makan lu, piumen lu, meja busu piumen deh lah, alu melu panai do. Di kan aku jigo, tu mian abu su kan biru, ada masih jembaru, alu alu bima ada masih jembar eh, dah ni sabiru, di ragu punya biru,
ผู้นี้ลูกตาอกงลงเตยจังเนาะไม่บาลูกผู้นี้เปล่าเนี่ยไม่บาผู้นี้ก็ไม่เห็นผู้นี้ขอเสียได้เนี่ยล่ะบ่แม่ไม่รู้สิเห็นเนาะตริยาดากูตาขอหยาบาเด้ลูกเปล่านี่ดิเจตุงน่ะရှင်บยินตะหยอกโหบยินกันบ่นี่ใบเตยต้องขันหยาได้ရှင်บยินเนาะบ่ฮู้ปายาติสุดะบยินกันน่ะ ตู่ด้วยกะตะคันตนาฮ้อบ่ยันดอกสิเดสิใบแม้พุ่นเนี่ยลุยยิ้มจักออกมั้ยลุด้วยหาอัตถะถั่วไม่ตั้วผู้นอกบวชอัตถะไม่เปี้ยงผู้ถ้าจังนอกบวชสุดาไม่สิผู้ดีบวชปี้ดาเด้ตู่ก็ดิโลอยู่นี่เด้ตู่ก็ดอกดิตัตตวะเดยะขันธ์กูเด้มาอัตถะสิเด้ลูกตู่ก็ดิโลเมียนนี่ล่ะอัตถะกูอกางอแท้สิเด้ดิโลเมียนนี่ล่ะ เออดิโลเมียนนี่တော့ကဒီအသက်ဟာနောက်ဘဝအတွက်ထွက်မသွားဘူးထွက်မသွားလို့ရှင်နောက်ဘဝမဆက်ဘူးသူကဒီလိုယူတယ်ယူပြီးတော့ကိုအရှင်ကုမာရကတ္တပနဲ့တွေ့တဲ့အခါမှာအဲတရားတော်ကတော့နောက်ဘဝမရှိဘူးလို့ယူဆထားတာပဲဘာဖြစ်လို့လဲတနေ့တော့ကဒီတက်ခွတ်တတ်မိပေးလောက်တဲ့ကိုသူရောက်လာတယ်ရောက်လာတော့မုန်းလို့ဒီသူ့ကိုဒီတိုင်းမတတ်ကြနဲ့ဟဲ့ อ๋อก็มีกองๆเนี่ยมีทุบพี่တော့ဒီလူတကူကောင်းကောင်းဆက်နေဦးကြီးတယ်ထက်ထက်ပြီးတော့အဲ့ဒီမီးပေါ်မီးအိုးပေါ်မီးပေါ်တင်ပြီးတော့သူ့ကိုတတ်ရမယ်အပေါ်ကအာနာပိတ်တာအဝတ်ဒီအာနာပိတ်တာသူအသက်ထွက်တာကိုသူကြည့်ခြင်းလို့ဒါနဲ့သူ့အမိတ်တိုင်းပဲအဲစီမံတဲ့အာနာပိတ်ပြီးတော့ကဲပြေးလောက်ပြီးချမင်းတို့မျက်စိရှင်ရှင်နဲ့ကြည့်ကြနော် ญาติရှင်ရှင်เนี่ยตีจังเนาะญาติရှင်ရှင်เนี่ยตีจังเนาะอัตตอัตตถั่วถ่าโกมึงรู้ตุ้ยอ่ะมั้ยกว่าอัตตถั่วพี่တော့โกบวชมาตุตะคู่ขันธ์ไอ้อัตตเนี่ยตุเนราโกตีอ่ะมั้ยจี้จ๋าဆိုပြီးတော့อตาก็เลยปฐมาตุแน่ๆก็เลยหลั่นเลยโอ้ยพี่တော့ญาติရှင်ရှင်เนี่ยตีอ่ะหน่อเลยโอ้ถ้าหลั่นไล่ญาติရှင်ရှင်เนี่ยตีถ้าหลั่นญาติရှင်ရှင်เนี่ยไหวพี่เนี่ยอกุโลหลั่นเลยอืมแบ่งเลยอัตตไม่ถั่วพ
ဒီနေ့เนี่ยชาแล้วတော့ဘယ်မှာအသက်ရှိမလဲအသက်ထမလဲဒီအသက်ဆိုတဲ့အကောင်းကိုကရှိတာမဟုတ်ဘူးဘုန်းကြီးတို့တရားတော်ကကံရယ်ကံကြောင့်ဖြစ်တဲ့စိတ်ဝိညာဉ်ရယ်ဥတုရယ်အာဟာရယ်ဒီစိတ်နဲ့တပြင်အာယုန်လေးနဲ့ဒါတွေတသက်လုံးအဲဒီလူလူကိစ္စတွေရွတ်ဆောင်နေတာအဲ့တော့ဒီကနေ့ကြာတော့ဘာဖြစ်တယ်ဆိုတော့မနေ့ကဘုန်းကြီးပြောခဲ့တယ်ဒါဇီဝိတဇီဝိတဆိုတဲ့ဥစ္စာ ကျခုသူဖြစ်တဲ့အပြင်ကိုနောက်လည်းငါနဲ့အလားတူဖြစ်ရဲ့တလို့မှားတယ်လို့ပဲချုပ်သွားတာပဲဒါကြောင့်နောက်အလားတူဖြစ်နေတယ်ဒါကြောင့်ယုတ်ကလေးတွေတသက်လုံးမပြောင်းအဲဒီအိုးသားအိုးသားတဲ့ယုတ်မပြောင်းဘာဖြစ်လို့ဇီဝိတကအုပ်စိုးနေတာငါလို့ဖြစ်ရင်ငါလို့ဖြစ်ရင်ငါလို့ဖြစ်စိတ်ကတလို့မရဘူးစိတ်ကအပြောင်းလဲတွေတိတ်နေတာယုတ်ကတလို့မဟုတ်ဘူးဇီဝိတယုတ်ကငါလို့ဖြစ်ရင်ငါလို့ဖြ
ญาติอาเปญบ่ดิไอ้ที่บ่ปุ้มบ่เปี่ยงน่ะสิบาดิเตะตะกาโคเฟ่บัวยောက်ล่ะโหลปฏิตันเนี่ยวิญญ์ซะพี่เตะนอกกรรมสะยุคก็บ้าล่ะพี่ชีวิตายุคบ้าล่ะพี่ดิเทมมาณาโลภิญณาโลภิญณาโลภิญเตะแล้วตุกะเนี่ยกระเดอุซู้พี่แล้วชีวิตเต็งตรีกูอินทรีกูตุกะคันนาตะกูลงอุซู้พี่แล้วตั้วไล่ตาณาโลภิญณาโลภิญเนี่ยดิโลบ่ผิดยาล่ะเตะตุกูไอ้ชีวิตายุคก็อายุอัตตะโลขอเด้ยุคบ้า นั่นแหละมันเลยเป็นชีวิตนั้นหลุดสุดแล้วอายุอัตตะหลุดสุดแล้วมณีรงค์พ่อนี่บานาธิบาตกันปิゅเตะคามาชีวิตยกอสินจาๆไม่ผิดต่อรู้สุดแล้วอุษาเปล่าเลยล่ะเอ้าล่ะจะอัตตะตัดเตะตู้อัตตะตัดเตะตู้อัตตะตัดเตะหลุดเปล่านี่จ้ะเอออายุสุดแล้วอุษาที่ชีวิตยกชีวิตนั้นเป้พี่รอคันนาโกได้มากัญจ้องผิดแต่โกงวยเล็กๆสิตลอดสังเกตดิโกงวยอ่ะที่ชาๆแล้วสังเกตยะเด้เออโกงวยเล็กๆหาดิ เด็กเปลี่ยนอาจารย์จองผิดแต่อ่วยอ่ะเปลี่ยนกัญจ้องผิดแต่โกงวยสิเด้ตะชู่โกงวยเนี่ยถ้าก็တော့
ไม่ใช่กูล่ะสุนัยบ่ดิดิเสร็จจําเมนเยมีพยาเยรณากูงวยดิคุณน่ะกรรมสะกูงวยเลยเอเดะคาจะโลชินดิกูงวยก็นวยโลกูโล ลุยได้คําว่าตัวก็นวยลุยได้คําว่าตัวก็เอ๊ะลุดากันจ้องผิดแต่กูงวยอุตตมะลุขอเลยพี่တော့ปฐมาสงสะผิดแต่วิญญาณปฏิตันในวิญญาณก็တော့ดิเปลี่ยนเสิทธิ์ผิดๆอย่างมาผิดอย่างตู้จิผิดน่ะไอ้เปียวนี่แหละเป็นปฏิตันในสิทธิ์ตรงก็วิญญาณမျိုးก็ผิดบ่วินสิทธิ์ลุขอเลยนอกเตกานี่จ้ะတော့แหละเว้ยดิวิญญาณน่ะต้องชุบตัวน่ะเลยแต่อย่างเตโซได้ဥစ္စာဟာอายุอุตตมะสะวิญญาณังยถากายังสหันติมัง အကျဉ်းကမှာအာယုဆိုတဲ့ဇီဝတိန်တရေဥဒ္ဓမာဆိုတဲ့ကိုယ်ငွေပဋိသန္ဓေဝိညာဉ်လုံးကပါလာတဲ့ဝိပက်ဝိညာဉ်အဲ့ဒီသုံးခုကိုဒီခန္ဓာကိုယ်မှာစွန့်ပြီးစွန့်ပြီဆိုတာသူတို့ချုပ်သွားပြီအပဝိတောတဒသေတိနိရထံဝကလင်္ကရံအဲ့ဒီကမှာလုံးလုံးစွန့်ပြအပ်တဲ့အနေမျိုးရောက်ပါပြီးတယ်စွန့်ပြရမယ်ဘာဖြစ်လို့ဘာသူမှမကြဘူးဘာလို့အတော့မကြဘူးထင်းအနုတ်အဖွဲမြတ်အတော့မကြတယ်လို့
ဆွေးနေတဲ့ထင်းပုတ်ထင်းဆွေးရပါတော့မှာမကြဘူးအဲဒီခန္ဓာကိုယ်ကြီးလည်းပဲအသက်ဝိညာဉ်ကလည်းမရှိတော့ဘူးချုပ်သွားပြီဥဒ္ဓမာဆိုတဲ့ကိုယ်ငွေလည်းမရှိတော့ဘူးချုပ်သွားပြီဒါကြောင့်အသေးဆုံးဒီအေးနေတာသာကြည့်တာဥဒ္ဓမာဆိုတဲ့ကိုယ်ငွေကမရှိတော့ဒေဝီဆိုရင်အေးတာပဲအများအားဖြင့်အဲ့မတန်ယောဂတန်ကပြင်းထန်လို့ပူးနေရင်လည်းတည်ပြင်းနေတာပူးနေတာအဲ့ဒီလိုဒီယုံနံဇီဝိတ
ပြောရတယ်။ဒါနဲ့အဲဒါဖြင့်သင်္ဘုတ်သင်္ဆွေဖြစ်နေလို့ရှိရင်ဘုညာမနေတနေတော့ကချက်ချင်းစွန့်ပြလိုက်ပါတော့လို့ပြောတယ်။ပြီးတော့တက္ကရာတယောက်ကဟိုမိဘဆိုတော့သူ့အမွေကြီးယူထားပြီးတော့ချက်ချင်းစွန့်တော့မတရားပဲနေပါဆိုလို့ချက်ချင်းမစွန့်နိုင်သေးပဲနဲ့အိမ်ပေါ်ခဏတင်ထားတယ်။ဒါကမိဘပြောကောင်းလို့ပြောတာ။မရချက်ချင်းမစွန့်နိုင်တာကောင်းဘာဖြစ်လို့လဲ။ ไม่อยากจะเช็คมาส่งไหนล่ะก็บ่ผิดเลยไม่อยากก็อลังก็ไม่เป็ดได้ผู้จิตาชุดาไปดิคันตู้อมวยอยู่ท่าแล้วไม่ถูกกูไม่ผิดอ่ะไม่ผิดอ่ะพุ่นนี่อ่ะไม่ผิดเนป่อพุ่นนี่ตะกาจีส่งลงมาเน่แต่แต่เนเน่ดิซ้อๆขึ้นส่งพุ่นนี่สิจ้องไล่ล่ะจ้ะพุ่นนี่อ่ะเพิ่นน่ะลูกตีมามาแล้วญาติกิษาตรงบ่อ้างูได้ลูกอ่ะงู อ่าอู้เซ็งจองอู้เซ็งขอบาดิอู้เซ็งจองเนาะอเมียทุกข์มันผิดสิเนี่ยอลุชิโลถ้าอลุชิโลถ้าถ้าจ้าแล้วมตาจีจะสุบิรอเออในอลองนี้เนี่ยบาเนี่ยปฏิบัติดีเนี่ยบาเนี่ยลุกจ้ะถ้าจ้ะพุ่นนี่ก็เลยสร้างสรรค์มาเลยอเมียปฐมก็ไอ้หมอตัดแต่งูเลยตัวเนี่ยเราจะนั่งล่ะดิไอ้หมอไม่ตัดปุ๊บเหล่าก็ลั่นจิทําไมไอ้หมอตัดบาดิลงล่ะลูกก็บอกสิทัดดิล่ะ ท้าเจนไล่จ้ะมันสรอเปียนน้อมมุรอเบ็ดเนี่ยปุ้งนี่เปียนน้อมมุรอเบ็ดเนี่ยเอมะยะดีรอเบ็ดเนี่ยมะยะดีดีตะหลอกขึ้นโลชิยดีลินดีอะหลอกบ่ร่องเปียนเบ็ดต่ําเปียนน่ะตูมะนี่บ่อู้ตูยะหลอกสรโลชิยเปียนมะนูตะโพบกว่าบ่าดีลินดีรอแล้วมะยะก็บ่เปียนมะคณะบ่คณะว่าดาดิผุฏฐะหมุบบ่ปูปี้ปี้จ้ะได้องค์สารีตรุก็ลูจาก้องอองเยหาลูกก้องอองเยชอกลุ้งนี่จ้ะอะล้วยดิสิลุ้งนี่จ้ะ အဲ့ဒါကြောင့်ခန္ဓာကိုယ်သေးတယ်ဆိုလို့ရှိရင်ဘာမှရကြမရှိတော့ပါဘူးလို့ခွန်ကြီးတို့တရားကလေသိပ်သေးကြတာပဲအဲ့ဒါတို့သေးကြတဲ့တရားတွေကိုလူတွေကမလိုက်နိုင်ကြအဲတန်ခါများကတိတလောက်လည်းသိပြီးတော့မလိုက်ကြနဲ့ဒါကြောင့်ခွန်ကြီးတို့တရားတွေမျိုးပြီးတော့ခုနကအမေပညာရှိကြီးတဲ့ဥက္ကဋ္ဌကြီးကပြောတယ်မသိမချစကားကြတော့အမေလေးတင်းစားကအမတန်ကောလံကောင်းကောင်းအွက်ပေးပြီးတော့ရေးတရားကြတာလေခွန်ကြီးလုတ
ဒီကြောင့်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 ဒီကြောင့
Ananda Naya Bata Anahundi Ananda Gosaram Itai Ananda Naya Tamanda Batan Yamya Dizanaroji Nai Itai Ananda Naya Tamanda Batan Yamya Yarana Dizanaroji Nai Muni na Muni Todin Payasindi Nana Bagara Tanani Pedu Aramana Sadi Miyavya Jamde Arugu Pori Dani Tavin Yuda Nyando Dachin Uzwa Jana Bibi Malayin Nyala Wene Dinero Muge Levi Ananda Gosaran Asomati Kuang Divi Nyando Ida Jasaya Pidomudo Dang Ananda Naya Patanang Miamyong Boye Nizong Jueza Jijian Mimo Tupatang Dizanaro Jigu One Tata Daka Junge Zwapin Yongla Di Kai Upsin Daiwe Nichai La Zwa Siko Gato Bai Paya Amen.